ကရင်ပြည်နယ်ကော့ဂရိတ်မြို့မှာကုမ္ပဏီ၃ခုပူးပေါင်းဆောင်ရွက်နေတဲ့24နာရီမီလင်းရေကနေနေ့စဉ်လျှက်ဆက်16နာရီသာမီးရရှိနေတဲ့အတွက်သုံးဆွဲသူပြည်သူတွေအခက်အခဲဖြစ်နေကြောင်းနဲ့မီတာကတိုးမြင့်ကောက်ခံပါကလည်းဆန္ဒထုတ်ဖော်ပြီးကန့်ကွက်သွားမယ်လို့ဒေသခံတွေထံကသိရပါဗျ။ကော့ဂရိတ်မြို့မှာဒေါနာအလင်း Pro 81ကန်စားတဲ့ကုမ္ပဏီ၃ခုကနေကိုရီးယားနိုင်ငံလို့ဂျန်နရေတာဆက်ကြီး9လုံးနဲ့24နာရီမီလင်းရေအတွက်2019ခုနှစ်ဒီဇင်ဘာလကတည်းကဆောင်ရွက်လျက်ရှိပေမဲ့ညနေ9နာရီကနေမနက်9နာရီအထိသာလျှက်စင်ပြီးရတဲ့အတွက်မြို့ပေါ်မှာရှိတဲ့လုပ်ငန်းရှင်တွေအခက်အခဲဖြစ်နေရလို့သိရပါဗျ။နားလည်းအစားတည်းရနေရပဲနားတော့ပြတ်တယ်လားပြတ်တယ်လားပဲပုံမှန်မှန်တော့ပုံမှန်မှန်တော့တလောတွေကပြီးခဲ့တဲ့ပတ်လောက်တွေကနရက်တွေပြတ်ချလိုက်တော့ဆောင်းလိုက်ရောဒီကအခုပြန်လာတယ်ညပိုင်းအပြည့်ပြန်ပေးတယ်ညနေ9နာရီလောက်ကနေမနေ့7နာရီလောက်ထိပြန်လာဖြစ်ချင်တယ်ဆိုတော့ဈေးကတော့ကြီးတဲ့တိုင်းပဲကြိုးစားပြီးတော့ရအောင်ဆောင်ရပေးတယ်မီးကိုအပြည့်ပေးစေချင်တယ်24နာရီအလုံးလည်းပုံမှန်လုပ်လို့ရအောင်မဆိုင်ဆိုတော့ထမင်းကိုတဲ့တယ်ရထမင်းစုတွေကမီးတဲ့ချောက်ပြီးတော့လာမလဲမသိဘူးအဲ့လိုမျိုးတော့ရအောင်မီးပေးမယ်မီးစားကမြင့်မယ်ဆိုတော့လက်မခံဘူး24နာရီပေးမယ်ဆိုပြီးတော့လက်မထိုးပြီးတော့ဆက်ကြောက်ချောက်လာပဲ24နာရီပေးမယ်ဒီလောက်စီဒီလိုမျိုးအကလုံးတော့တူတယ်တော့ဒီလောက်စီပဲရမယ်ဒီထက်ထမြင့်တော့လောကလက်ခံမှာကော့ဂရိတ်မြို့ကရမီရဖတူဦးဖြစ်သူဦးတင်ညွန့်ကလည်းမီတာကတိုးကောက်မယ်ဆိုတာကလက်မခံနိုင်ဘူးလို့အခုလိုပြောပါရယ်ပထမတော့မီရတော့နည်းနည်းတော့အကောင်းဆုံးပြတော့ဗျာကောင်းတော့ဗောကောင်းရင်လည်းဒီဒီပြည့်လိုက်လာလိုက်ပြည့်လိုက်လာလိုက်ပြည့်လိုက်လာလိုက်အခုဆိုရင်တခါသူကညဘက်သဘောမျိုးပြီးတော့နည်းလည်းပဲပိတ်ထားတဲ့သဘောကြီးတယ်ဗောဘာကြောင့်လို့ဖြစ်လဲ။ဘာကြောင့်ဖြစ်လဲလဲဆိုတော့သူတို့ပြောတာသူတို့နေနေရတော့မီးအားမနိုင်တဲ့သဘောမျိုးဖြစ်မှာပေါ့ဗျာသူတို့သဘောကတော့ကျင်းနှောင်းရှိပါတယ်။အခုဈေးနဲ့ပေါ့ဗျာ6ပတ်ခွဲနဲ့ဆိုတော့ကျင်းနှောင်းရှိပါတကယ်လို့တိုးကောက်မယ်ဆိုရင်တော့မယူတော့ဘူးကျွန်တော်တော့အရင်ကအစိုးရအမီးနဲ့ရက်ွက်တွင်ပုဂ္ဂလိကမီးတွေတုံးခဲ့ပြီး24နာရီမီလီယံဆောင်ရွက်နေတဲ့ကုမ္ပဏီဘက်ကမီတာကထပ်မံတိုးကောက်ပါကမြို့လူတို့အနေနဲ့ဆန္ဒပြကန့်ကွက်သွားမယ်လို့သိရပါဗျ။ကော့ဂရိတ်မြို့အမှတ်3ရက်ွက်မှာရှိတဲ့24နာရီမီလီယံရုံကမန်နေဂျာကိုမျိုးမြင့်အောင်က24နာရီလျှက်စင်ပြီးအပြည့်အဝမပေးနိုင်တာဟာ73စီဒီဇယ်အခက်အခဲကြောင့်ဖြစ်တယ်လို့ပြောပါဗျ။24နာရီမီလီယံအတွက်ကိုရီးယားနိုင်ငံလို့မီးဆက်ကြီး9လုံးနဲ့ဆောင်ရွက်နေပေမဲ့ညနေ9နာရီကနေမနက်9နာရီအထိသာမီးဆက်3လုံးလည်ပတ်ပြီး16နာရီအတွက်73စီကလန်50ဝင်ပီပါ73လုံးကုန်ကြကြောင်း24နာရီမီလီယံမှ15လုံးလည်ပတ်ရမှာဖြစ်ပြီး73စီလုံလောက်မှုရှိပါက24နာရီပတ်လုံးလျှက်စင်ပြီးပြီးနိုင်မှာဖြစ်တယ်လို့စက်ပိုင်းဆိုင်ရာအင်ဂျင်နီယာဦးကိုကိုဦးကပြောပါရယ်